ဟုတ်ပါတော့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 
ကျွန်တော်တော့အဲ့လောက်အတန်းဖြစ်သွားပြီလားဆရာလေးအမခတ်သေးဘူးပြရထိုက်တန်းတိုင်းလောက်ကအမခတ်သေးဘူးရိုးထိုးဆော့ပြီမကောမတ်လက်ဒူပါဟန်းနေအပေးနေဟုတ်ကဲ့ပါနော်ဘယ်လိုပွဲမင်းမကြည့်ရရင်ကြည့်ရတော့ငေးမင်္ဂလာပါမတ်တူးလက်ပါဂျွန်ဆော့ပါဗျဆရာလေးနဲ့ဂျွန်ဆော့ပါလောက်ွက်ဒီကန်တော့ရှင်ဘအောင်မဆိုင်နိုင်တော့ဘူးမတ်လက်တူပါမဲစံချာပါဟာလိုင်းရန်ရှယ်လေးနဲ့အောက်ပြေးရအောင်နော်ဒီလိုပွဲကလည်းဒီပလိတ်တက်တွေချက်မှားပလိတ်တက်တွေနည်းနည်းပါလို့ပြောပြီးနော်ဟုတ်ပါပြီဗျအားလေးနဲ့နော်အဖေနဲ့ပါနော်ရှင်ဘကိုလာလို့ဆိုတိုင်းတော့ကရင်ပြေးနိုင်နော်ဒီကတော့ကျောင်းမတ်ကတော့လက်တူပါဖွင့်ပွဲအမှတ်တရအနေနဲ့ခတ်တာပါဗျမတ်တက်ပါလေ1 2ပါတားတယ်ကိုဖုန်းကြီးနဲ့စားရပုံလူသားပါလားကျွန်တော်တောင်းရှိပါရောခြေဘလောက်ရှိလဲခြေမရှိပါဘူးဒါဟုတ်ပါဗျခြေပိုက်ကတမျိုးကြီးပါဗျခြေပိုက်ကအနီဖြစ်နေကိုလိုင်းရဲ့အဖြစ်ပါဒီကတော့ကျောင်းဆရာနဲ့သူခေါ်ပါရောနော်အပွားအဖြူတန်းလေးပဲမြင်ရအပိုးရဲ့အသက်ကြီးမှန်ပြည့်စည်သေးပဲနော်မကတော့2 1ပါဟောပါရမှာ3 1ဖြစ်သွားပါပြီကျွန်တော်ချက်မပေါ့နေကြเนาะပါတယ်ပါတယ်ဒီကတော့ပါတယ်မတ်တယ်ပါတယ်အမှတ်4 1ပါ4 1ပါဘုမေကငပေါ်ကြီးတို့ပြောပေးသားပါတယ်ပြောပြီးပါမယ်ဗျာမ1 4ပါကင်မရာဆောင်းနေတယ်ကိုကြီးရေကျွန်တော်ကျောင်းဆရာဖုန်းနဲ့ကျွန်တော်လက်ရကင်ထားရတယ်ဒီဘက်မှာကောင်းတစ်ဖက်လွှင့်နေတယ်เนาะအဲ့ဒါတော့အဲ့ဒီဖက်နဲ့ဝတ်ထားပါလေဗျအဲ့ဒါပါဗျအဲ့ဒီခြေတော်ကတန်ဆူးလာပါတယ်မကတော့ပူဝမ်းပါမင်းကုန်းပြီးပါခုနခုနပေါ့ဗျာမကတော့ Taiwan ဖြစ်သွားပါဗျဝင်းပိုင်ရှင်ကကိုမင်းလားဆိုတော့မဟုတ်ပါဘူးဗျအတိတ်နဲ့ចောင်းဆရာပွဲကဘယ်နေ့လဲကိုမင်းကိုစော်မျိုးထိုးနေเนาะဒါចောင်းဆရာနဲ့အတိတ်နဲ့ပွဲဖြစ်သေးတယ်ဗျာเนาะចောင်းဆရာတွန်းလာနေတယ်အများမခံနိုင်ဘူးကိုမင်းဖားခဲ့ဘာလို့မလိုက်လာတာလဲမေးပြီးပါတဲ့ကျန်သေးတယ်ကျေးဇူးပါကျွန်တော်ကြည့်ပြီးတဲ့အတွက်လည်းကျွန်တော်ကျေးဇူးများတင်ပါတယ်เนาะကိုတွတ်ယူလည်းမသိဘူးလည်းမသိဘူးเนาะစီစီစီတာတော့ဟုတ်ပါရဲ့နော်မ1 10ပါအရင်နေပါနော်မ1 1ပါမ1 1ပါဟုတ်ကဲ့ပါကိုမကောင်းနေနော်ဒီလိုပွဲမျိုးတာဒီလိုတော့ပြန်ခက်တဲ့ပွဲပါနော်ဒါကြည့်ရခဲ့တယ်နော်ဆာဘစ်ချင်း1 10ပါပဲဗျမ1 10ပါကျွန်တော်ဆာဘစ်ထိုးပါမယ်နော်ပါကြောင်ချစ်တူလိုင်းလိုင်းရှင်းနေအောင်ပြရပါမယ်ခုကွင်းတက်ကပဲမြို့နယ်လဲဆိုတော့တာကိသားနဲ့တောင်တကုန်းရဲ့ဆက်ပေါ့ဆက်ပေါ့တောင်တကုန်းအဆက်မှာကွင်းမှာတောင်တကုန်းအဆက်ဟိုတောင်တကုန်း22ရက်ကွက်ပေါ့ကွင်းမအိမ်ရဖျားလေးကွင်း2 10ပါမကတော့2 10ပါဟာလူစောဖောင်းသွားတယ်ဗျာနော်မဆက်2ပါနော်လူစောလောကကြီးသွားတာပါနောက်ဘုံတုံးတယ်အဖြစ်ကွင်းပိတ်လားလေးကိုပြောပြီးပါတယ်ညနေရလုံးဖားကောင်ဘာမှမလာတာလဲတဲ့ကိုမင်းစော်မရှိလို့စော်မရှိလို့တဲ့ဖားကောင်မလာတာပါတဲ့မတ် 72 ပါအောင်ကျင်းဆောက်ကိုကိုနောက်ဘွားကျကျွန်တော်မတ် 27 ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါဝင်ပြီးကျင်းဆောက်ကိုဟုတ်ကဲ့ကလေးကကလေးသားလေးတယောက်လာမယ်ဆိုရှိတယ်မတ် 72 ပါခြေက
ပေါ့ပါဘူး။နောက်ပွဲတွေရှိသေးရင်အခုကကြီးကျယ်တော့မှရှိပါရဲ့နော်။ဒီနေ့တဲပွဲတွေရှိပါ။ဒီပွဲပြီးတော့တဲပွဲစပါမှာဗျာ။ Sorry ။မ82ပါ။မ82ပါနော်။ကျွန်တော်ချင်းပါလာပါကူတယ်ဟုတ်ကဲ့ပါဗျအတိစားပြပါ92ဖြစ်သွားပြီဗျချင်းပါရောဆုံရောက်လာပြီတရားကျော်တို့ရောကိုကလာလေးနဲ့အခင်းနဲ့ဒီကိုရင်းနေပါနော်တမေတဖြေတွေကဝေးလာပါနော်ဒီနားမှာတွတ်ရှိပါတယ်ဗျပြောချင်တာပြောကြဟိုအကိုအကြီးဆုံးဒီနားမှာရှိပါတယ်နော်ဘလို့အဲ့ဒါတွတ်ပြီပါတယ်ဝဲကဘလူတွေလဲဆိုဟိုဘက်ကတော့လှကုန်ရယ်ခု60ခွန်ရယ်ပတန်ရယ်ဗျအเจ้าဆရာကျွန်စော23ပါတူကိုဝင်ခဲ့ရလဲပါတဲ့ဝဲစမ်းနေတယ်ဝဲစမ်းနေတော့မင်းအမကတားလေတော်မိမနုတ်တယ်ဝဲမနှက်ပြန်လားမပြောလားတော်လို့ရတယ်ဒါကျွန်တော်ကအိမ်ကတော့ဘုံပေါ့နော်တော်လုံးနဲ့တာကြီးတာအဆက်ကပါနော်နေရာလည်းရှိတယ်ဗျာနော်ဘယ်လိုလဲမတ်တက်ပါလေလာလည်းမသိဘူးပြင်းနေတယ်လို့ပါပဲကိုကျော်လေးဟုတ်ကြပါရဲ့မတ်ဘူး11ပါအဲ့ဒီတော့5ပါနော်အားရတော့11 4ပါဒီကနေ့မုန်းကောင်သားပြီလားမုန်းလားမရောက်သေးဘူးဆိုတာမိကူဘိုင်ဝမ်းစိတ်ခေါ်နေတယ်ငါထက်ကားတဲ့ဒီကလေးဘယ်ကြောင့်မှကြည့်မှာလဲလေပါနော်တို့လာတို့ငါလာခဲ့မယ်လေစောင့်နေတယ်ငါစာတဲ့သိလားသိတယ်သိတယ်တဲ့မကတော့ဖိုး11ပါဖိုး11ပါဗျာเนาะဟုတ်ဖိုက်နိုင်လားအမကတော့ဖိုက်နိုင်ပါအမဖိုက်နိုင်တယ်အားလုံးလေးငါကြပါစီမစစ်နိုင်ပါအမမလာလေးချိန်တော့ဖွင့်လို့ပါဗျာနောက်လာနေလို့ပါမလာနိုင်ဘူးမစစ်နိုင်ပါစစ်လို့စစ်နိုင်လေခေါ်လဲစစ်နိုင်11ဟုတ်လားမ7နိုင်ပါဟုတ်လား7 9မှာ11မဟုတ်လား7 9မှာ9နဲ့11မှာတော့ငါတို့ကတော့ဘုံပြန်ပြီကိုမင်းကိုပြောလိုက်တဲ့ sorry ရခြင်းလဲဖားခဲ့မှာပေါ့ဟောဖားခဲ့လားဒီကစစ်စစ်လားနိုင်ကြတော့လိုက်တင်ကြောင်းလိုက်တင်ကြောင်းပြည့်မယ်ကြာနော်ကျွန်တော်အဲ့လိုမဟုတ်ပဲရန်ကုန်မှာမနေဘူးတဲ့ဆိုဆိုတိတ်ကြီးသားကမပြောခြင်းနယ်ဘက်ကလူတွေဆိုကြီးသားသားမပြောရန်ကုန်မှာနေမှာလူဖြစ်ပြီလို့ကျွန်တော်ဟိုတွန်တေးသူတွေဆိုပို့ဆိုတယ်လုံးဝသူတို့ကလာပြောရင်တော့သူကပြောရမှာမကြိုက်ဘူးလားမကြိုက်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ဒီနေ့တည်းပါ7 9ပါကိုမင်းဘေးဟုတ်ပါ9 7 9 7ပါသူကတော့သူကလာလေးနဲ့အဖြစ်ပါဟိုကတော့ចောင်းကြာချင်းစောပါနော်ပိုက်ကတော့9 6ပါပါတော့အပ်ပြန်ပါလားနော်ចောင်းကြာဟိုဘက်အိအပြာ1ဆက်နေပါမတ်အတူမတ်တက်ပါလေမတ်လက်7ပါကိုမင်းကကြာဟုတ်ကဲ့ကျွန်တော်ဆရာရှိပါတယ်နော်ကျွန်တော်အဲဆရာ live ကိုလည်းကျွန်တော်ဖြည့်ပေးနေပါလေဖုန်းလက်နဲ့တိုင်ပြနော် 7 လက်ပါဩ 7 လက်ပါကိုမင်း live မဖုန်းပေးဖို့မဟုတ်ဘူးဖုန်းဆက်လာတယ်ဖုန်းဆက်လာတယ်လက်ဆက်လာတယ်အဲတော့ညီကို200ပြန်တွဲခက်လို့ဝမ်းသာပါလေကြားရဟုတ်ကဲ့ပါဗျဝီဆိုင်မ8လက်ပါ8လက်ပါတောင်ငုံကွေးမ20ရက်ကွက်ဖျားလေးကွေးမှာအုံးနေလားအဆက်လမ်းကြကြပါဘူးဒီက sorry တဲ့အသားမဲတဲ့သူတွေမကြိုက်ဘူးပြားတယ်အဲကျွန်တော်တို့ကပါတယ်လို့ပဲဗျာနင်းနေကျွန်တော်ဘယ်လိုလုပ်လဲလက်ဩဖြစ်သွားပြီနော်မတ်တူလက်ဩပါချောကတော့အလုံးလို့လဲဗျာနော်ဘယ်လိုလဲနားမှာလို့ပြောနေတာဗျာ။ဟုတ်ပါဗျာ။ပုဂ္ဂလာလေးနဲ့အတင်းနဲ့ညီကိုအရေးနေပါဗျာ။မသိပါဘူးလို့ပြောနေတာအဲ့ဒါ။ဘယ်တော့ပြရမလဲဆိုတာလဲ။မ11လက်ပါ။ဟုတ်ကဲ့ပါအခု
ma 11 la ba 11 tama ဟုတ် ya ကွင်း ਨੇ ਨੇ ကျော်ကွင်း ਨੇ ကျော်တော့ ma 12 la ba 12 la ba ma 12 ba ဒီဘွဲကဘယ်သူဆက်လိုက်ရလဲကျောင်းဆရာဆက်လိုက်ရအောင်လားဟမ်အမင်းအရေးသားအောင်လားဒီနေ့ပါကတော့ခြေသားကွင်းဘုံမရှိပါဘူးတာကိတာတာကိတာဖျားလေးကွင်းမှာ ตะกีดาพยาลีกุ้ยกุ้ยเลยเปล่าเลยย่ะเดตองกองพยาลีกุ้ยกุ้ยโหเลยเปล่าเลยย่ะไปเฉยมาเฮ้ยมาละต่วยบาเล่ชูบาซาเบเฉยมาโอเคป่ะเนาะอะทีเนี่ยดาวเฉยต่วยละบาเปียโอเคป่ะ ကောင်းပါရဲ့ကောင်းပါဗျမတက်ပါရဲ့ဟုတ်လက်ပါမဟုတ်တက်ပါဟုတ်လက်ပါလက်ဟုတ်ပါတယ်နော်စားပစ်ချိန်မှာလက်ဟုတ်ပါအဲ့ဆက်ပြောရတော့ဟုတ်ပါဆရာမညင်ဘူးကျွန်တော်လက်လက်ကင်လို့နေရလို့ပါနော် โอเคนาวเวซัลเล่มาแล้วเนี่ยหอบละป่ะหอบจําสาบิจุนก็สาบิแล้วนะพรีอาร์ติสต์ซีดาดาเลยเปล่าพี่บ่าวเนี่ยแหละตัวตุ้ยละพนักซีดาสาบิเฉยมาล่ะอะเนี่ยกูไปพนักป่าวเลยนะพนักมาป่าวดีเลยมันละหอบป่ะใช่ป่ะเลยกูเนี่ยเนาะจ้องเสียเนี่ยจุนซ้องเนี่ยป่ะปะตันเนี่ย 69ဟုတ်ပါမလဲပင်ဟုတ်ပါဟိုဒါကြောင့်ဦးမြောက်ပါပဲเนาะဒီကွေးကနေရိတ်တယ်ဗျတနေကုန်နေရိတ်တယ်ဗျမတွဲဟုတ်ပါအားကြီးမဟုတ်ပါဦးတရားကြီးပါဖုန်းရပါနော်ဦးမြောက်နိုင်တဲ့ပုံမျိုးဦးမြောက်ပြောပေးပါတဲ့ KTV သွားမယ်လို့ညနေကြရင်ဦးမြောက်KTVမသွားတော့ဘူးဗျတိုင်းဟုတ်ပါကျွန်တော် มาหอดด้วยป่ะทีนี้เอาไว้ไม่ได้นะครับเจ๊ไม่สนแล้วรอบนี้ก้าวจะดูก้าวทัวร์ไปแล้วครับก้าวได้ป่าวครับดูดีโลพ่นมั้วสิโลดูเนี่ยเปี่ยวเต็มพี่แล้วขัดเลยครับครับจุนๆลงมาแล้วครับมาก็หอดด้วยป่ะ ผมไม่อยากมาเสร็จไปเล่นเนี่ยครับหอบป่ะครับผมไม่อยากมาเสร็จตัวเองอเนกไม่เข้าครับลักไก่มีไอ้ดาบครับผมอยากญีโกดิครับครับมาหอบป่ะครับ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 คร
်သာပချိန်တွဲဟုတ်ပါနောက်တစ်ခုဟုတ်ပါဟုတ်ပါဗျာနော်သာပချိန်မသာပချိန်ဟုတ်တွဲပါဟုတ်တယ်ပါ။ဒီနောက်ပါလေတဲ့ကျွန်တော်ဆွဲမအောင်ဘူး။ဟိုအတင်းနဲ့တော့တပွဲတော့တွဲဆော့ကုန်စရင်လည်းဗျာ။ဟုတ်ပဲဗျာ။ဒါပဲချိန်ပါ။မတွဲဟုတ်ပါ။တွဲဟုတ်ပါဗျာနော်။ဟုတ်တွဲပါ။တောင်းတကုန်းဖျားလေးကိုဝင်ပါဗျ22ရက်กว่าဟုတ်တွဲပါမဟုတ်တွဲပါတွဲဟုတ်စားပစ်ချင်းမှာမတွဲဟုတ်ပါအဖိုးယူတော့ចောင်းစရာမောင်းနေတယ်ဗျနောက်နေလန်ထိုးတယ်
ဒီဘွက်ကြေးရတော့ကျွန်တော်မသိဘူးဗျ။အဲ့ဘက်ချိန်မှာဟုတ်တွဲပါဗျာနော်။အဲ့ဘက်ချိန်ဟုတ်တွဲပါ။မများပါဘူးဗျာဒါမှမဟုတ်ဒါတဲဟွာကြံခင်းဟုတ်တယ်ဆက်လိုက်ပါဦး။ဒါကြီးကိုတဲရမရဘူး။တဲဟွာကြံဒါအကျောင်းနဲ့အမှုပေးတယ်။ point မ point တွဲဖြစ်သွားပြီဗျ။ကျွန်တော်ဆက်ဘက်ကလုံးပေါက်ပါတယ်။ဒီတိရတယ်အဲ့ဒီကဆန်းကုန်ရအောင်နော်ဒီကနေ့ကအပြည့်အဝနေရရှိနေတယ်နော်အောက်တက်ဖန်ပါတဲ့နမီခေါ်ပြီးပါတဲ့ဒီဆုံးပါရောဒီဆုံးပါပါဗျပုဂ္ဂလာလေးအပြည့်ကျောင်းဆရာဂျုံဆောင်ပါတော့ဒီနေ့လေးဆန်းနေတယ်ဒီဆုံးတော့ပါပြီနောက်ဘွဲကတော့တဲဘွဲရှိပါလေစင်းကိုရပါကျေးရပါဘာလို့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